တော်လန်ကြီးညီကိုမောင်နှမများအားလုံးမင်္ဂလာပါရှင်ယထာဘော်ကမင်္ဂလီအပိုင်းကိုဆက်လက်ဖျက်ပြပေးမှာဖြစ်ပါတယ်ရှင်ညနေဒီနေ့တစ်ရက်လုံးကျမအီးမေးလ်ကိုအဆက်မပြတ်စစ်နေတာဒါပေမဲ့တွမ်စီကဘာတဲ့တင်းမှမကြားရဘူးကျမတို့လိုမနာလိုစိတ်တဖွာဖွာနဲ့ပြာရာခတ်နေတဲ့အရက်သမားတွေအတွက်အီးမေးလ်တွေမိုဘိုင်းဖုန်းတွေပေါ်လာတော့ပိုဒုက္ခရောက်တယ်ဘာလို့လို့ရှည်ရလက်ရတွေကြံခဲတာလေဒီနေ့သတင်းစာတွေထဲမှာမိကန့်အကြောင်းမပါတလို့ပဲသတင်းစာရှေ့မျက်နှာစာမှာတူရကီနိုင်ငံကြီးပြဿနာအကြောင်းပါတယ်ခွေးကိုက်ခံရတဲ့လေးနှစ်သမီးတယောက်အကြောင်းပါတယ်မွန်တီနီဂရိုကိုမရှုမလရှုံးသွားတဲ့အင်္ဂလန်ဘောလုံးအသင်းအကြောင်းပါတယ်မိကန့်ပျောက်သွားတာတပတ်မပြည့်သေးဘူးသူ့ကိုမေ့ပစ်လိုက်ကြပြီဒီနေ့နေ့လေတုန်းကကက်တီကကျမကိုအပြင်မှာနေ့လေစာသွားစားဖို့ခေါ်တယ်။သူ့ရီစာဒေမီယန်တယောက်သူ့အမေစီသွားလေကလေးကကက်တီမှာနေမရထိုင်မရဖြစ်နေတာ။ကက်တီကိုထားခဲ့တယ်လေ။သူတို့တွဲနေတာနှစ်နှစ်ပြည့်တော့မယ်။အခုထိဒေမီယန်အမေနဲ့မတွေ့ရသေးဘူး။မိန်လန်ဘက်မှာရှိတဲ့ဂီရဖီစားတောက်ဆိုင်ကိုကျမကိုခေါ်သွားတယ်။အဲ့ဒီဆိုင်ကိုကျမအသေးမုန်းတာ။ဆိုင်ရဲ့အလဲတက်တက်စပွဲမှာနေရရတယ်။ပပလဲစပွဲတွေမှာကလေးတွေကလေးအမေတွေနဲ့စူညံပြီးပွက်လောရိုက်နေတယ်။ကျမဘာတွေလုပ်နေသလဲတဲ့။ကက်တီကစိတ်ဝင်တစားနဲ့မေးတယ်။မင်းညာကကျမဘယ်ထွက်သွားသလဲဆိုတာကိုသိချင်နေတာ။နောက်တယောက်တွေ့ပြီလား။ကက်တီကကျမကိုမျှော်လင့်တကြီးမေးတယ်။သူ့မျက်နှာကိုကြည့်ပြီးကျမစိတ်ထိခိုက်သလိုတောင်ဖြစ်သွားတယ်။တွေ့နေပြီလို့ဖြေလိုက်မလို့ပဲဟုတ်တော့လေဟုတ်တယ်လေဒါပေမဲ့ကျမညာလိုက်ပါတယ်ဝစ်နီဘက်မှာရှိတဲ့အရက်ဖြက်အတင်းတစ်ခုစီခဏသွားကြည့်ရလို့ညာလိုက်တယ်ဩကက်တီကအားနာတဲ့လေဒန်နဲ့ပြောတယ်ကျမကိုမျက်လုံးချင်းမဆိုင်ပဲစပွဲကိုပဲစိုက်ကြည့်နေတယ်တောက်ကြနေတုန်းကနည်းနည်းတောက်သေးတယ်မဟုတ်လားသိကနေဖြစ်လို့တော့ပဲရပါမလဲအဲ့ဒီလောက်မလွယ်ဘူးလေကျမဖြေလိုက်တယ်ပြောပြီးမှစိတ်ထဲမှာမကောင်းဘူးကက်တီကကျမကိုတကယ့်စေတနာနဲ့အရက်ပြက်စီချင်နေတာပါကျမဖြေပြောလိုက်တယ်တကယ်ကြိုးစားနေတာပါတကယ်တို့အတူတူလိုက်ခဲ့ပေးရမလားယင်လိုက်ခဲ့ပေးဖို့လို့ယင်ပြောနော်အခုတော့မလိုသေးပါဘူးကျမပြောလိုက်တယ်ကျေးဇူးပါ Okay ဒါဆိုလေ့ကျင့်ခန်းရောတူတူလုပ်ချင်လားဂျင်တူတူသွားမယ်လေဂျင်ဆိုတဲ့စကားကိုကြားလိုက်တော့ကျမရေမိသွားတယ်ကက်တီအတီပြောနေမှန်းတတိထားမိတော့မှစဉ်းစားပါမယ်လို့ဂရီပေးလိုက်တယ်စောစောလေးကပဲကက်တီအပြင်ထွက်သွားပြီဒေမီယန်ပြန်ရောက်ပြီလို့ဖုံးဆက်တော့ချက်ချင်းပဲထထွက်သွားတာဘာလို့ဒေမီယန်ခေါ်ရာနဲ့ကောက်ခါငင်ကထားလိုက်သွားတာလဲလို့မေးအောင်မလို့ပဲဒါပေမဲ့ကျမရဲ့အခုအခြေအနေကသူများသမီးစားတွေကိုအကြံပေးလို့ရတဲ့အခြေအနေမဟုတ်ဘူးလေဘ누구ကိုဘာအကြံပေးချင်လို့လဲထားပါတော့အခုလောလောဆယ်တော့တခုခုတောက်ချင်နေတယ်နေ့လေကကက်တီနဲ့နေ့လေစာစားတော့စပွဲထိုးကောင်လေးကအမဝိုင်တောက်အောင်မလားလို့မေးတယ်ကက်တီကမတောက်တော့ဘူးလို့ညင်းလွတ်လိုက်တယ်အဲ့ဒီကလေးကကျမတောက်ချင်နေတာကက်တီအပြင်ထွက်သွားတော့ကျမရဲ့စန်တာကပိုအသက်ဝင်လာတယ်။ကိုဆောင်နဲ့ရဲ့ဆုံးမစကားတွေကိုဘေးဖယ်ထုတ်လိုက်တယ်။မတောက်နဲ့လေမတောက်ဖဲနေနိုင်ပြီပဲ။အရက်ဆိုင်ကိုသွားမလို့ဖနက်စည်းနေတုန်းဖုန်းမြည်လာတယ်။တုံမဲနေမှာ။ဒါပေမဲ့ဖုန်းကိုကြည့်လိုက်တော့တုံမဟုတ်ဘူး။ကျမရင်တွေခုန်လာတယ်။ဟယ်လိုဘာဖြစ်လို့လဲယင်ကျမမေးလိုက်တယ်ခဏတိတ်နေပြီးမှစကော့ကပြန်ဖြေတယ်ဘာမှမဖြစ်ပါဘူးမနေ့ကလာတွေ့ပေးတာကျေးဇူးပါလို့ပြောမလို့ပါတကူးတကလာအသိပေးတာကျေးဇူးတင်ပါတယ်ဟာရပါတယ်ဘာမှမဖြစ်ပါဘူးမလို့ပါဘူးအခုဖုန်းဆက်တာအနောက်ရှက်ဖြစ်သွားလားမသိဘူးမဖြစ်ပါဘူးစကောဘက်ကအတန်တိတ်နေပြန်တယ်။ကျမထပ်ပြောလိုက်တယ်။အ
နောက်ရှက်မဖြစ်ပါဘူးဘာထူးလို့လဲယင်ရဲတွေနဲ့ထပ်ပြီးစကားပြောဖြစ်သေးလားစုံထောက်အမျိုးသမီးတယောက်တော့အိမ်ကိုလာသွားတယ်ကျမနှလုံးခုန်တန်မြန်လာတယ်ရိုင်လီဆိုတဲ့အမျိုးသမီးကာမဲအပ်ဒိတ်အကြောင်းကျွန်တော်သူ့ကိုပြောပြလိုက်တယ်ကာမဲကိုခေါ်ပြီးမေးတင်တယ်လို့အကြံပေးလိုက်တယ်ကျမရှင့်စီကိုကျမလာတာကိုရောသူတို့ကိုပြောပြလိုက်သေးလားယင်ကျမနှစ်ခွန်းတွေခြောက်လာတယ်ဟင်းအင်းမပြောလိုက်ဘူးကျွန်တော်ဘာဖြစ်လို့လဲတော့မသိဘူးကျွန်တော်ဘာသာကျွန်တော်သိတာလို့ပြောလိုက်ရင်ပိုကောင်းမယ်ထင်လို့လိန်ပြောသလိုဖြစ်နေတယ်ဆိုတာကိုကျွန်တော်သိပါတယ်ဒါပေမဲ့မတက်နိုင်ဘူးမိခင်နဲ့တူဆရာဝင်ကိုအရင်ကတည်းကကျွန်တော်မသိငါဖြစ်နေတာလို့အဲ့ဒါအဲ့ဒီဆရာဝင်ကိုခေါ်မေးကြည့်ပါလို့ပြောလိုက်တယ်ကျမအသက်ရှူချောင်သွားတယ်အဲ့တော့ရိုင်လီကဘာပြောလဲကာမဲနဲ့စကားပြောပြီးပြီတဲ့နောက်ထပ်ထမေးစရာမလိုတော့ဘူးလို့ပြောတယ်အဲ့ဒီစုံတော့မကိုကြည့်ရတာတမျိုးပဲကျွန်တော်ကိုကူညီချင်တဲ့ပုံမပေါက်ဘူးကျွန်တော်တော့ပြန်ပြီးတန်တရာဖြစ်နေသလိုပဲကျွန်တော်ဘယ်ချိန်ဘယ်ချိန်လမ်းမှားမလဲဆိုတာစောင့်ကြည့်နေသလိုပဲစကော့ရိုင်လီကိုကြည့်မရမှန်းသိတော့ကျမကြိတ်ပြီးဝမ်းသာသွားတယ်အတိတ်ပဲမရှိတဲ့ဝမ်းသာခြင်းမျိုးပေါ့လေ။ဘာဖြစ်ဖြစ်စကော့နဲ့ကျမကြားမှာတူနေတဲ့နောက်တစ်ချက်တိုးလာတာပဲ။ခမ ्या ကိုကျေးဇူးတင်တယ်လို့ပြောချင်တာပါ။ဒီလိုထုတ်ပြောရတာကိုကျေးဇူးတင်တယ်။ကျွန်တော်တို့တမျိုးတော့မထင်ပါနဲ့။ဘာဖြစ်လို့လဲမသိဘူး။ကိုနဲ့တိတ်မသိတဲ့လူတစ်ယောက်နဲ့စကားပြောရတာကျွန်တော်ပိုပြီးစိတ်သက်သာရာရတယ်။တစိမ့်တစ်ယောက်နဲ့စကားပြောရတော့ပိုပြီးလက်တွေ့ကျကျစဉ်းစားလို့ရတယ်။ခမ ्या ပြန်သွားမှကျွန်တော်စဉ်းစားမိတာ။မိခင်အဲ့ဒီဆရာဝန်စီတွားတွေ့တဲ့ပထမဆုံးနေ့အကြောင်းကိုပြန်စဉ်းစားမိတယ်။အဲ့ဒီနေ့ကသူပြန်လာတော့ပိုပြီးပေါ့ပါနေတယ်လို့ပဲ။စကော့ကတက်ပြင်းအကြေကြီးရှာတယ်။ကျွန်တော်တေချာတော့မပြောတတ်ဘူး။ကျွန်တော်စိတ်ထဲထင်နေတာပဲလားတော့မသိဘူး။မနေ့ကလိုပါပဲလား။ကျမကိုပြောနေတယ်လို့နဲ့သူ့ကိုယ်သူပြန်စကားပြောနေတာပဲ။ကျမဟာစကားလက်ခံတတ်တတ်ပဲဒါပေမဲ့ကျမဝမ်းသာတယ်ကြည်နဲ့တယ်သူ့အတွက်အသုံးဝင်တဲ့သူတယောက်ဖြစ်ရတာကျမပျော်ပါတယ်ဒီနေ့တနေ့လုံးမိခင်ပစ္စည်းတွေကိုကျွန်တော်လိုက်မှွေနေတာစကော့ကဆက်ပြောတယ်အိတ်ခမ်းထဲကိုရှာပြီးပြီတအိမ်လုံးလဲနှံ့နေပြီ၄-၅ခါလောက်ရှာပြီးပြီတခုခုများထွက်လာမလားဆိုပြီးလိုက်ရှာနေတာသူဘယ်ကိုထွက်သွားသလဲဆိုတဲ့တဲလွန်စာများရလာမလားကာမဲလ်စီကရထားတဲ့လက်ဆောင်တစ်ခုခုများရှိမလားဒါပေမဲ့ဘာမှမတွေ့ဘူးအီးမေးလ်လည်းမတွေ့ဘူးစာလဲတစ်စောင်မှမတွေ့ဘူးကာမဲလ်ကိုဖုန်းဆက်ဖို့စဉ်းစားသေးတယ်ဒါပေမဲ့ဒီနေ့စီကံပိတ်တယ်ဖုန်းနံပါတ်လည်းမသိဘူးအဲ့ဒီလိုဆက်တွေ့လို့ကောင်းပါမလားကျမမေးလိုက်တယ်ဟိုရဲတွေကိုပဲလွှဲထားလိုက်တာပုံမကောင်းဘူးလားယင်ကျမပါဇက်ကထုတ်မပြောပေမဲ့စကော့လည်းကျမလိုပဲစိတ်ထဲမှာကာမဲလ်ဟာအန်ဒီရဲ့ရှိတဲ့သူတယောက်လို့တွေးနေတာတေချာတယ်အန်ဒီရဲ့ရှိနိုင်တဲ့သူကျွန်တော်မသိဘူးဘာလို့ရမလဲမသိတော့ဘူးစကော့ရဲ့အတန်ကတနာစရာကောင်းလောက်အောင်ကိုပြက်ယွင်းနေတယ်သူ့အသက်ရှူတန်ကပြက်တောင်းပြက်တောင်းဖြစ်နေပြီကြောက်နေတာထင်တယ်သူ့ဘေးမှာအခုဘသူရှိတယ်လဲမေးလိုက်ချင်ပေမဲ့မမေးဖြစ်ခဲ့ဘူးအရန်ပွင့်လင်းရကြသွားမှာဒီနေ့ကျွန်တော်ခမရဲ့အရင်ယောက်ျားနဲ့တွေ့ဖြစ်သေးတယ်စကော့ပြောလိုက်တော့ကျမစက်သေးရွေထားလာတယ်ဩအင်းမနေ့ကအပြင်မှာသတင်းစာထွက်ယူရင်တွေ့တာကျွန်တော်ကိုတွေးတော့အဆင်ပြေရဲ့လားဘာထူးသေးလဲဆိုပြီးမေးသေးတယ်။အော်အော်တလုံးပဲပြောထွက်တယ်။တခြားဘာစကားမှထွက်မလာဘူး။စကော့ကိုတော်မနဲ့စကားမပြောစေချင်ဘူး။မီဂန်နဲ့ကျမနဲ့တငယ်ချင်းတွေမဟုတ်ဘူးဆိုတာတော်မတည်တယ်လေ။မီဂန်ပျောက်သွားတဲ့နေ့ကကျမဘလန်ဟင်းလန်းမှာမီဂန်အိမ်သားမှာရောက်နေတယ်ဆိုတာကိုလည်းတော်မတည်တယ်။ခမည်းအိမ်လာသွားတယ်ဆိုတာကိုတော့ပြောမပြလိုက်ဘူး။ပြောတင်မပြောတင်မသေးချာဖြစ်နေလို့ဟင်းမပြောပါနဲ့မပြောတာပဲကောင်းပါတယ်တမျိုးကြီးဖြစ်နေမှာ
ဟုတ်ပြီလေစကော့ကပြောပြီးအကြာကြီးတိတ်သွားပြန်တယ်နှလုံးခုန်တံပြတ်မှန်လာအောင်ကျမစောင့်နေလိုက်တယ်စကော့ဖုန်းချတော့မလားမသိဘူးဒါပေမဲ့သူကဆက်ပြောတယ်မိခင်ကကျွန်တော်အကြောင်းတွေပြောလာပြောတာပေါ့ပြောတာပေါ့ကျမအမြန်ပြန်ဖြေလိုက်တယ်ဟိုကျမနဲ့ခဏခဏတော့မတွေ့ဖြစ်ဘူးလေဒါမဲ့ဒါပေမဲ့ခမရဒီရင်ကိုလာလေဖူးတယ်ဆိုမိကန်ကတော်ယုံနဲ့အတိမိတ်ဆွေတွေကိုအိမ်မခေါ်တတ်ဘူးသူ့ဘာသာသူတယောက်ထဲနေတာများတယ်ကျမအကြောင်းပြချက်တစ်ခုခုကိုအမြန်ရှာနေမိတယ်အိမ်လာလေဖူးတယ်လို့ပြောမိတာကမှားတာပဲမိကန်စီကစာအုပ်တုပ်ငါချင်လို့အိမ်ကိုလိုက်လာတာပါဟုတ်လားကျမပြောတာကိုသူမယုံဘူးမိကန်ကစာအုပ်မှမဖတ်တာဟုတ်တယ်သူ့အိမ်ကိုသွားတော့ကစင်ပေါ်မှာစာအုပ်တွေမတွေ့ဘူးကျွန်တော်အကြောင်းဘာတွေပြောသလဲသူကရှင်နဲ့နေရတာပြောပါတယ်ကျမဖြေလိုက်တယ်ရှင်မိမဖြစ်ရတာပျော်တယ်လို့ပြောချင်တာပြောနေရင်ကျမစိတ်ထဲမှာကိုယ်စကားကိုကြားရတာတမျိုးကြီးဖြစ်လာတယ်တဘာဝကြအောင်ဘလို့ပြောရပါမနိုင်ပြောရရင်ကျမကိုယ်တိုင်ကအိမ်ထောင်ရေးအဆင်မပြေဘူးလေအဲ့တော့ကျမအိမ်ထောင်ရေးနဲ့သူ့အိမ်ထောင်ရေးကိုရှင်ပြီးပြောဖြစ်တဲ့တဘောပါပဲရှင်ချောင်းပြောရင်မိကန့်မျက်နှာကအယောင်တောက်နေတာစကလုံးတွေကရုပ်ရှင်ဆန်လိုက်တာဟုတ်လားစကော့အတန်ထဲမှာလွမ်းတဲ့အရေးအယောင်တွေပါနေတယ်အဲ့ဒီလိုကြားရတာစိတ်ချမ်းသာတယ်ဗျာစကော့ရဲ့အသက်ရှူတန်တူတူဖြစ်ဖြစ်ကဖုန်းထဲမှာကြေလောင်နေတယ်ကျွန်တော်နဲ့သူနဲ့အကြီးကျယ်ရန်ဖြစ်တယ်သူထွက်သွားရဲ့ညကဖြစ်တာသူကျွန်တော်ကိုစိတ်ဆိုးပြီးထွက်သွားတာအဲ့ဒါကိုစဉ်းစားလိုက်တိုင်းခဏပဲစိတ်ဆိုးတာနေမှာပါကျမပြောလိုက်တယ်လင်မယားဆိုတော့ဒီလိုပဲပေါ့ဒါပေမဲ့အဲ့ဒီတစ်ခေါက်ဖြစ်တာတော်တော်ဆိုးတယ်ဘ누구မှမပြောပြရဲဘူးပြောလိုက်ရင်ကျွန်တော်ကိုအပြစ်ရှိတဲ့သူလို့မြင်ကြတော့မှာသူ့အတန်ကတမျိုးဖြစ်လာတယ်အပြစ်ရှိနေသူတယောက်ရဲ့အတန်တစီတရေတွေစီကထွက်ပြေးနေတဲ့အတန်ဘဲကဘလို့ရင်ဖြစ်သွားတာလဲတော့မမှတ်မိဘူးဆိုတာကိုတော့ကျွန်မမယုံပါဘူးဒါပေမဲ့ကျမကိုယ်တိုင်မှလည်းမှတ်မမိတော့တဲ့ရံပွဲတွေအများကြီးရှိခဲ့ဘူးတာပဲလေစကားများရင်တော်တော်ဆိုးသွားတာကျွန်တော်သူ့ပုံမှာတော်တော်မကောင်းကျွန်တော်တော်တော်ယုံမာတဲ့ကောင်မိကန်အရန်စိတ်ကုန်သွားတာအပေါ်ကိုတက်ပြီးဘာလဲမသိဘူးအိတ်ထဲကိုထည့်တယ်နောက်မှဘာထည့်လိုက်တာလဲလို့ကျွန်တော်သိတာတွားတိုက်တန်ထည့်သွားတာအိမ်ပြန်မလာဖို့ဆုံးဖြတ်ပြီးထွက်သွားတာကျွန်တော်ထင်တာကသူတာရအိမ်မှာခဏသွားအိမ်ယုံပဲထွက်သွားတာလို့ထင်တာအရင်တစ်ခေါက်ကလည်းဖြစ်ဘူးတယ်လေအရင်တစ်ခါဆိုတာတစ်ခါပဲဖြစ်ဘူးတာပါခဏခဏဖြစ်နေတာတော့မဟုတ်ပါဘူးကျွန်တော်သူ့နောက်ကိုလိုက်တောင်းလိုက်မသွားခဲ့ဘူးစကော့ကဆက်ပြောတယ်သူကျမကိုပြောပြနေတာမဟုတ်တော့ပြန်ဘူးသူ့အပြစ်တွေကိုဖះเจ้าမှအပြစ်ဝင်ခံတယ်လို့ဝင်ခံနေတာပဲကျမဟာဒီဘက်ကနားထောင်တူတသက်ပဲကျွန်တော်သူ့ကိုဒီအတိုင်းလွှတ်ပေးလိုက်တာအဲ့ဒါစနေနေ့ညကလားဟုတ်တယ်အဲ့ဒီညကမိကန့်ကိုနောက်ဆုံးတွေ့လိုက်တာသတင်းတွေအရမိကန့်ကိုဒါမှမဟုတ်မိကန်ဟစ်ဝဲဟုယူဆရသောအမျိုးသမီးတစ်ယောက်ကိုတွေ့လိုက်တဲ့မျက်မြင်တက်တီတစ်ယောက်ရှိတယ်စနေနေ့ည9:15လောက်မှာမီဂန်ဝစ်တနီဘူတာယုံဘက်ကိုထွက်သွားတာကိုတွေ့လိုက်တာအဲ့ဒါနောက်ဆုံးပဲဘူတာယုံပလက်ဖောင်းပေါ်မှာရောရထားပေါ်မှာရောသူ့ကိုတွေ့လိုက်တဲ့သူမရှိဘူးဝစ်တနီဘူတာယုံမှာလုံခြုံရေးကင်မရာမရှိပေမဲ့ကော်လီဘူတာယုံဘက်မှာရှိတယ်အဲ့ဒီကင်မရာထဲမှာလဲမီဂန်ကိုမတွေ့ဘူးမတွေ့တာနဲ့တော့မရှိဘူးလို့အပြက်ပြောလို့မရပြန်ဘူးလုံခြုံရေးကင်မရာထဲတွင်မမြင်နိုင်သောမျက်ကွယ်နေရာများလဲအများအပြားရှိနေသေးသည်တဲ့ပ
Bae chay maa saabhi, shen miigang wu sattwe bu joo zaara le. Scott khana atan tait dwaa bie ne. Chano, bia saing gu yin dwaa lai de. Kienli lian dao ngak roos bia saing gu dwaa ra. Senyin dwaa bia tao mea sobi edi gu yao dwaa ra. Dakwan na kwa tao bido in bian dwaa le. Nya se naay mato gien lao pia me. Edi chen lao so yin, miigang saip yi bi bian yao ni lao bilo ten da ra. Dao me, เปลี่ยนยาวมาแล้วถ้าสูยาเสนาอีโจมามีกันหูฟงสับเฉดบ่มาหอบูตัวแตงก็ตัวตัดตัวบีเลี้ยนตัดเตะไปจันโอเลยมาสับเฉบูเอ็งยาวโจบีอาทัดเต่าเดตีวีจีเดปีรอเอี่ยวตัวเลยตอนนี้ยังพิจารณาจังเลยกูจะมาเปลี่ยนเส้นสามีตัวเลย มูยูบีจอมก็เปลี่ยนขึ้นมาเลยแล้วว่ากูทวีเองไปกูเล่โอเซ่ขึ้นมาเลยไปรอมาเนี่ยมีนาโก้ไม่มีเชื่อบุลุเปลี่ยนไปทวีขึ้นมาเลยบาเบ่พิกเก้พิกเก้จอมจะมาโก้มีฟงลันสเต้ช่อเลยสิบปีเอาเนี่ยตีเต้เปลี่ยนลาผู้พิมพ์พิ้งเลยจันโอเอริโดงาเชน่าก็มีกันเอาคู่เล่าสุดตาร้าเองมางาจอมเปลี่ยนในเล่าบีลุเอริโลเทน่าเกิดา ถ้าจังจะน้องฟงมือเสบดีได้ท่าไรด่าที่ใจไม่ท่าไรด่าสูเว่สก็ไปดูกูมาที่จังมาเปลี่ยนไปเองรำเส้นมาบูไม่มากูเอาพัมลูเตะกิยุมไซเดตุแมนตีตัวมาบูจะมากูเปลี่ยนไปเองรำเอ็งโอเซียเว่สก็หาจะมาเทนท่าเรสก็มาหอบบูจะมาตีเรสก็กะวันนั้นมามีแกนเอากะมาเตะเย็บพี่ปะโคมบอกกูเล็ดเดนยินยินตาตาอาบีเตะตุมิว ไอ้ยาอาลงกันเนี่ยก้าวไปไม่ยาวจามอยู่จะมาฟงกูชาไลพูดเต็มพี่เนี่ยบีทำไปไม่สก็ก็เสพย้อนนี่รู้ไหมน้องนี่มันจะรอจะนอนโซฮอจีโนลาเลยฟงกูฟินจีรอมาซิสปูทาร์มาด้วยบูฟงขอทาร์มาเลยมาด้วยบูเช่นนอจะนอนเซ็งมาปูมีเดียบูมีการจาร้าเองมาเวชินีเดลุเทนีราจะนอนเซ็งโซนี่ตีเดลุเทน่ามีการฟงเสจีเดมาไกลบู เราเลยเสียงมาบูเดียวไอพี่คนนี้ร้านนี้มาเสียงโซโล่ฟงมาไกลร้านนี้มาปุ๊บตาเราฟงนั่นแบบก็จะน้องสีมาไม่ใช่บูทำไปแม่ตุ้งเลยสากุโรตีเลยมีกันจะเว็บออกมาตาเราปีท่าเลยเลยสากันชินีเลยแต่เนี่ยจะน้องเอี่ยงอาท่าบีตาเราเองก็กำลังตัวอะไรเดี๋ยวเสียงมาปูยังพับพิลล์ไล่ตัวตีเลยลูกไม่เช่นไปไหมตุ้งจะก้าสับยัดตัวมาโซโล่จะมาไม่รอบูตาเราเองก็มันน่ากูน่าจะเจอเราเยาว์ตัวเลย แต่ก้าวโก้ตัวโตในลามาพูนบูลาพูนเอาตาเราไม่น่าจะน้องโก้ดูไล่ลูกยังเอ็งเอาเรื่องปงสันพิจารณาเลยจะน้องตัวเองก็พับพิลล์ลาดเลยสูบีเอ็งเอาเนี่ยละเอริมาจะน้องตีไล่บีมีการที่เอ็งก็ยอมลาเขาสูระเอริมามาจะน้องเส้นสามีละจะน้องตัวแต่งก็เลยเป็นว่ามาเจเนเดสก้าวโก้แต่งเดียพิมีรักโก้จะมาเอียนวันเนี่ยตัวเป็นเนี่ย ดาราก็เปลี่ยนเลยมีแกงกูนับส่งด้วยไรตาเต้าจ่าเนี่ยปลาดีตินเดมาด้วยไรตาไปเด็กเอรีโดมาจะนอนพยายามขัดตัวดาฟงชาปีโดจะมาเส้นสามีเด็กสกอโกรามาตีแค่ยิ่งมีแกงกูตุบเล่าชิดเดือดสุราจะมามีนเดลูมามีนผู้แค่ยิ่งตุสกาจะโตมีมีอากูไปดูกันเชียวมาเลยจุลัยนัดเส้นเนี่ย ตั้งนานนี่นัดท่องสตอมันเนี่ยเขาเทมาสวีสวาลีพี่นี่เลยไอ้ยี่ว่าบาร์เลยจะไปแม่ตั้งยาเราไอ้แม่ด้วยแม่ปีมันน่าจะรอมาท่าไหนบุชาติอุตุกับเปียนปูนี่บีจะท่าด้วยเทมาลองไอ้นี่ละเบดาวดาวด้วยเทมาลูเต็มชีบุทีนี้มันเนี่ยไอ้ยาท่าเราจะรอตั้งสามจุลัยยาบุเอร่าจะฟงเทมาเบบีบีซีเว็บไซต์กูจีบุโจซานี่ละ ปัจจุบันเลยมั้งดีเว็บไซต์ก็ตั้งมาแล้วบุนอกจากบูดายงยาวโตไอเพื่อการถ่ายรูปเดียวจะมาเป็นมาลาไทยเนี่ยเดลี่เทเลกราฟเตรียมเว็บไซต์กูเพื่อนเนี่ยพวกเพื่อนเชื่อมาเว้ยซาลาอุเมจิรุ่นเนี่ยจีทาร์เรตเรียนกางซิงกูจะมาเล่นยังไงอะไรมีการให้เวิร์ลเปียกสมุนเนี่ยปัตตานีดีมีโอตาเดียวอาแพนซีจะมาเทคเนปเชื่อตัวบีตู้ไอเบอร์กูกางดูจีไรเด้
အိုင်ပက်ပိုင်ရှင်ကလန့်သွားပြီးကျမကိုလှမ်းကြည့်တယ်။ Sorry ပါ။ကျမပြောလိုက်တယ်။အဲ့ဒီပျောက်သွားတဲ့သူကကျမအတိမို့လို့ပါ။ဟုတ်လား။စိတ်မကောင်းစရာပဲဗျာ။သူကပြောတယ်။တက်လက်ပိုင်းလူတယောက်ပါပဲ။စကားပြောပုံဝတ်ပုံစားပုံကရီရီမွန်မွန်ရှိတယ်။ဒီသတင်းကိုဖတ်ချင်လို့လားဗျ။ဟုတ်ကျေးဇူးပါရှင်ကျမဖုန်းမှာဖွင့်လို့မရလို့သူကပြုံပြီးအိုင်ပက်ကိုကျမကိုလှမ်းပေးတယ်ကျမသတင်းကောင်းစင်ကိုနှိပ်လိုက်တယ်မီဂန်ဟစ်ဝဲပျောက်ဆုံးမှုနဲ့ပတ်သက်နေသည်အသက်30ခန့်အမျိုးသားတဦးအားရဲအဖွဲ့မှဖမ်းဆီးလိုက်ပြီးဖြစ်သည်ဖမ်းဆီးထားသောအမျိုးသားမှာမီဂန်ဟစ်ဝဲဤလင်းယောက်ျားဖြစ်သူစကော့ဟစ်ဝဲဟုတ်မဟုတ်ကိုမူရဲတပ်ဖွဲ့မှအတိမပြုသေးပေ။စကော့ဟစ်ဝဲအားလွန်ခဲ့သောတောက်ကြာနေ့တွင်ခေါ်ယူစစ်ဆေးခဲ့သေးကြောင်းသိရသည်။ရဲတပ်ဖွဲ့မှပြောရေးဆိုခွင့်ရှိသူတဦး၏ပြောကြားချက်မိဂန်ပျောက်ဆုံးနေတာနဲ့ပတ်သက်နေတဲ့အမျိုးသားတယောက်ကိုဖမ်းဆီးထားတယ်ဆိုတာကိုတော့အတိပြုပေးနိုင်ပါတယ်။ဖမ်းဆီးထားရုံသာဖြစ်ပြီးပုံမှန်သက်အရေးမယူရသေးပါဘူး။မိဂန်ကိုလိုက်ရှာနေစေပါပြီးတော့အခင်းဖြစ်တဲ့နေရာလို့ယူဆထားတဲ့နေရာတစ်ခုကိုလည်းပိုက်စိတ်တိုက်ရှာဖွေနေပါတယ်။ယထာကစကော့တို့အိမ်နာကနေဖြတ်သွားတယ်။ဒီတစ်ခါမီးနီမှမရက်ဘူး။ကျမခေါင်းလှဲကြည့်လိုက်သေးပေမဲ့မမြင်ရတော့ဘူး။နောက်ကျသွားပြီ။အိုင်ဘက်ကိုပိုင်ရှင်စီပြန်ပြီးတော့ကျမလက်တွေတုံနေတယ်။သူကကျမကိုကြည့်ပြီးခေါင်းခါတယ်။တကယ်စိတ်မကောင်းပါဘူးဗျာ။မီဂန်မသေးသေးပါဘူးကျမပြန်ပြောလိုက်တယ်ကျမအတန်တွေအနေပြီမျက်လုံးနောက်မှာမျက်ရည်တွေစူးနေပြီစကော့အိမ်ထဲကိုကျမလိုက်သွားခဲ့တာသူနဲ့မျက်နှာချင်းဆိုင်ထိုင်ခဲ့တာသူ့မျက်လုံးတွေကိုစိုက်ကြည့်မိတုန်းကကျမစိတ်ထဲမှာတခုခုဖြစ်သွားတာသူ့လက်တွေကိုကြည့်မိရင်ကျမကိုသာဂျုတ်ခနဲချိုးလိုက်ရင်ဘလို့ဖြစ်သွားမလဲလို့တွေးကြည့်မိခဲ့သေးတယ်ကျမကိုအနာတရားဖြစ်အောင်လုပ်နိုင်နေဆိုရင်မိကန့်လိုနုနုဖက်ဖက်မိန်းကလေးကိုတစစီချိုးပစ်နိုင်လောက်တယ်။ဝစ်နီဘူတာယုံကိုရောက်တော့ဘရိတ်ကိုကြွေခနဲမြည်ပြီးယထားရက်သွားတယ်။ကျမထရက်လိုက်တယ်။သွားတော့မယ်ရှင်။ဘေးကလူကိုကျမပြောလိုက်တော့သူကအံ့ဩသွားတဲ့ပုံပဲ။ဒါပေမဲ့နားလေတဲ့မျက်နှာနဲ့ခေါင်းညိတ်ပြတယ်။ကံကောင်းပါစေဗျာ။သူကပြောတယ်ဘူတာယုံလှေကားကနေကျမပြေးဆင်းလိုက်တယ်အပေါ်ကိုတက်လာတဲ့လူတွေကိုတိုးရင်တိုက်ရင်ဆင်းလာတာအောက်ဆုံးရောက်ခါနီးတော့ဟာလူကြည့်ပြီးဆင်းလေဆိုပြီးတယောက်ကအော်တယ်အော်တဲ့သူကိုကျမမုံမကြည့်ဖြစ်ဘူးကျမမျက်လုံးတွေကလှေကားထစ်စီမှာရောက်နေတယ်အောက်ဆုံးနားကလှေကားထစ်မှာတွေးစွန်းနေပါလားတွေးကွက်ကဘလောက်တောင်ကြာပြီလဲတပတ်လောက်ကြာပြီလားကျမရဲ့တွေးတွေလားမိကန့်တွေးတွေလားရဲတွေစကော့အိမ်ထဲမှာမိကန့်တွေးခွက်တွေကိုတွေးထားတာလားအဲ့ဒါကြောင့်သူ့ကိုဖမ်းလိုက်တာလားကျမမျက်လုံးထဲမှာစကော့ရဲ့ထမင်းစားခန်းကိုပုံဖော်ကြည့်လိုက်တယ်အရန်တန့်ရှင်းနေတာကိုပဲမှတ်မိတယ်ဆက်ပြာနဲ့ကြမ်းတိုက်ဆေးနဲ့တေချာတိုက်ရှင်းထားတာများလားကျမမသိဘူးမှတ်မမိဘူးကျမမှတ်မိနေတာကစကော့ကြောကချွေးခွက်ရဲ့သူစီကရတဲ့ဘီယာနဲ့ရေဒီတစ်ခါတရားအောက်လှိုင်ကောင်းရှေ့ရောက်တော့လှိုင်ကောင်းတဲကိုကျမလှမ်းမကြည့်ဖြစ်တော့ပဲအပြေးတစ်ပိုင်းနဲ့ဆက်သွားလိုက်တယ်လူသွားပလက်ဖောင်းပေါ်ရောက်တော့တယောက်ယောက်ကျမကိုမြင်သွားမှဆိုလို့ခေါင်းကိုအတင်းငုံပြီးဆက်လျှောက်တယ်ဒါပေမဲ့ကျမမော့ကြည့်လိုက်တော့ဘူးမှမတွေ့ဘူးစကော့ရဲ့အိမ်ပြင်ဖက်မှာတော့ရဲကားတွေရထားတာမတွေ့ဘူးအိမ်ထဲကိုဝင်ရှာပြီးသွားပြီလားတခုခုတွေ့တယ်ဆိုရင်သူတို့ဒီနေရာမှာအလုရှုပ်နေရအောင်မှာပေါ့။နိုင်နဲ့ချီပြီးကြာမလေး။တသက်ပစ္စည်းတွေတွေ့တယ်ဆိုရင်တေချာဆေးရဆေးရအောင်မှာမဟုတ်လား။ကျမခြေလန်းကိုအချိန်မြင့်လိုက်တယ်။အိမ်ရှိရောက်တော့အသက်ကိုပြင်းပြင်းရှူတယ်။အိမ်ရဲ့အပေါ်ထက်ရောအောက်ထက်ရောခန်းစည်းတွေအကုန်ချထားတယ်။ဘေးအိမ်ရဲ့ပြတင်းပေါက်ခန်းစည်းကလှုပ်ခနဲဖြစ်သွားတယ်။ကျမကိုလှမ်းကြည့်တာနေမှာအိမ်ရှိတကားစီကိုကျမရှောက်သွားလိုက်တယ်။ကျမဒီကိုဘာလာလောက်တာလဲ။မလာသင့်ဘူး။ဘာဖြစ်လို့လာတာလဲ။
ကျမ မြင်ချင်တယ်သိချင်တယ် မသိစိတ်ရဲ့တွန်းအားကိုစန့်ကျင်ပြီးတကားကိုခောက်လိုက်ရမလား ဒါမှမဟုတ်လာလန်းအတိုင်းလှည့်ပြန်သွားရမလား ဝေခွဲမရဖြစ်ပြီးမတည့်ရနေမိတယ် လှည့်ပြန်လိုက်တော့မယ်လို့ဆုံးဖြတ်ပြီးကိုကိုလှည့်လိုက်တဲ့အချိန်မှာအိမ်တကာပွင့်သွားတယ် ကျမဘာမှမလုပ်နိုင်ခင်သူ့လက်တွေစက်ကနေထွက်လာပြီးကျမရဲ့လက်မောင်းကိုကိုင်သူ့စီကိုဆွဲခေါ်လိုက်တယ် သူ့နှကန်းတွေကတင်းတင်းဆေးပြီးဖြောင့်တန်းနေတယ်မျက်လုံးတွေကအရိုင်းစိတ်ဝင်နေတယ်ကြောက်စိတ်နဲ့စိတ်လှုပ်ရှားတာရောပြီးကျမအမြင်တွေအမှောင်ကျလာတယ်အော်မလို့ပါဇက်ကိုဟလိုက်တယ်ဒါပေမဲ့နောက်ကျသွားပြီသူကျမကိုအိမ်ထဲဆွဲသွင်းပြီးတကားကိုစောင့်ပိတ်လိုက်တယ်မိကန်မက်ရှ်လ 23မနက်ကျမဘယ်တော့မှမရှုံးဘူးကျမအကြောင်းသူမသိသေးတာဒီလိုကစားပွဲမျိုးမှာကျမပဲအမြင်နိုင်နေကြဖုန်းမျက်နှာပြင်ကပလာတက်တက်ဖြစ်နေတယ်ရိုင်းလိုက်တာမက်ဆေ့ချ်လည်းမပို့ဖုန်းလည်းမဆက်ဘူးဘာမှမရှိတဲ့ဖုန်းမျက်နှာပြင်ကိုကြည့်လိုက်တိုင်းပါးရိုက်ခံရသလိုနာနေတယ်ပို့စိတ်တူလာတယ် အဲ့ဒီဟိုတယ်ခန်းထဲမှာကျမဘာဖြစ်သွားခဲ့တာလဲဘာတွေစဉ်းစားနေခဲ့တာလဲကျမနဲ့သူနဲ့ကြာမှာဆက်နွယ်မှုတစ်ခုခုရှိသွားပြီလို့စိတ်ကူးယဉ်မိခဲ့တာလားသူကျမနဲ့ရှေ့မှမဆက်ချင်တာအတူတူခီးထွက်ချင်နေဆိုတာလဲအလကားအပိုတွေပြောနေတာကျမကတော့သူ့ကိုယုံမိနေတာအယုံလွယ်လိုက်မိတာအခုစိတ်ဆိုးနေတာလဲအဲ့ဒီလိုလွယ်လွယ်ယုံမိတာကိုပဲ သူ့စိတ်ထဲမှာကျမဟာဟာတာတစ်ခုပဲမိကန်တယောက်ထိုင်ပြီးသူ့ကိုလွမ်းနေပါပဲလို့ထင်နေရင်တော့သူမှားသွားပြီသူမရှိလဲဖြစ်တယ်သူမရှိလို့ဘာမှမဖြစ်ဘူးဒါပေမဲ့ကျမမရှုံးချင်ဘူးကျမဟာအရှုံးသမားမဟုတ်ဘူးအငင်းခံရတဲ့မိန်းမမဟုတ်ဘူးကိုကစပြီးထားခဲ့တာတွေချီပဲယူတော့မှာပဲဒုက္ခပဲ အဲ့ဒီနေ့လေကဟိုတယ်ခန်းထဲမှာသူ့ကျမကိုပြောခဲ့တဲ့စကားတွေထက်ခါပြန်ကြားနေတယ်လူယုတ်မှာကျမဒီလိုပဲနောက်ဆုတ်သွားမယ်လို့ထင်နေရင်တော့သူမှားသွားပြီဖုန်းမကရင်တူဟန်ဖုန်းကိုမဆက်ပဲအိမ်ဖုန်းကိုဆက်မယ်ဒီလိုမျိုးမသိချင်အောင်ဆောင်နေလို့ရတဲ့လားမနှက်စာစားနေရင်စကောကကျမကိုဒီနေ့ဆရာဝန်စီမသွားဖို့ပြောတယ်ကျမဘာမှမပြန်ပြောလိုက်ဘူး မကြားတယ်လို့နေနေလိုက်တယ်ဒေးဗ်ကသူ့အိမ်မှာညစာလာစားဖို့ဖိတ်ထားတယ်ကိုတော့မသွားဖြစ်တာကြာလာပြီမဟုတ်လားဆရာဝန်နဲ့ချိန်ထားတာကိုရက်ရွှေ့လိုက်တော့ချစ်စကော့လီဒန်ကမမာပါဘူးဒါပေမဲ့ကျမကိုစိုက်ကြည့်နေတဲ့သူ့မျက်လုံးတွေကမာနေတယ်စကားမှားရင်ရန်ဖြစ်တော့မှာတတိထားမှချိန်မိသားဖြစ်နေပြီ ကိုပြောတာအရန်ကတ်နေပြီ။ကျမပြောလိုက်တယ်။ဒေးဗ်တို့ကိုစနေနေ့မှဒီလိုလာဖို့ပြောင်းချိန်လိုက်ပါလား။ဒေးဗ်တို့ကိုစနေနေ့မှအိတ်ခံရမယ့်အကြောင်းတွေးလိုက်တာနဲ့ကျမအသက်ပါထွက်ချင်လာတယ်။ဒါပေမဲ့မတက်နိုင်ဘူးလေ။တဆင့်တော့လျှော့ပေးရမှာပေါ့။မကတ်ပါဘူး။စကော့ကပြောတယ်။ကော်ဖီခွက်ကိုကျမရှေ့မှာချပေးတယ်။ သူ့လက်တွေကိုကျမပခုံးပေါ်ကိုတင်လိုက်တယ်ချိန်ထားတာဖြတ်လိုက်ပါဟုတ်ပြီလားပြောပြီးစကော့အခန်းထဲကနေထွက်သွားတယ်အိမ်ရှိတကားပိတ်သွားတာနဲ့ကျမကော်ဖီခွက်ကိုယူပြီးနယံစီပြစ်ပေါက်လိုက်တယ်နားစင်ပေးသူတူတူတယောက်ချင်းစီကိုဂျေဇူးတင်ပါတယ်ရှင်စာဖတ်သူကျမ နွေသင်ပါရှင်တော်လိုင်းညီကိုမောင်နှမများအားလုံးဘေးကင်းလုံခြုံကြပါစေချင်း Done out so
တရားမြတ်စွာဘုရားလက်ကျင့်တဲ့ပုံအားလုံးရဲ့